35နိုင်ငံပါဝင်တဲ့ကုလသမဂ္ဂရှူရန်စောင့်ကြည့်ဗဟုအဖွဲ့ဒီအီရန်ဆိုရကိုဝေဖန်တဲ့ဆုံးဖြတ်ချက်ကိုတခဲနဲ့အတည်ပြုခဲ့တာကြောင့်အီရန်ကသူ့ရဲ့မြေရောက်ယူရေနီယံတပ်ဆင်ရေးကိုထပ်မံလုဆောင်လာခဲ့ပြီး UN အစီအမံအရတပ်ဆင်ထားတဲ့နျူကလ িয়ার စောင့်ကြည့်ကင်မရာနှလုံးကိုပိတ်ပစ်မယ်လို့ဇွန်လ10ရက်နေ့တွင်ပြောကြားခဲ့ကြောင်းရိုက်တာသတင်းရသိရပါတယ်။အဆိုပါဆုံးဖြတ်ချက်ကို American, Germany, ပြင်သစ်နဲ့ Britain တို့ကအဆိုပြုတင်သွင်းခဲ့ကြပြီး Russia နဲ့တရုတ်တို့ကတော့ကန့်ကွက်ခဲ့ကြပါတယ်။အီရန်ရဲ့ပူးပေါင်းဆောင်ရွက်မှုမလုံလောက်တာကြောင့်မကြေညာရသေးတဲ့နေရာ3ခုတွင်တွေ့ရှိခဲ့ရတဲ့ယူရေနီယံတပ်ဆင်ရေးလက်ရာခြေရာများကိုစောင့်ကြည့်ရေးဘုတ်အဖွဲ့ကစိုးရိမ်မကင်းဖြစ်မိကြောင်းပြောကြားခဲ့ကြပြီးအဆိုပါအဖွဲ့နဲ့အစောလင်ပူးပေါင်းဆောင်ရွက်ရန်အီရန်ဆိုရကိုတောင်းဆိုခဲ့ပါတယ်။အဆိုပါဆုံးဖြတ်ချက်ကိုအီရန်အနေနဲ့တင်းချက်စွာကင်တယ်ပြီးလက်တုပ်ပြန်မယ်လို့တတိပေးခဲ့ကြောင်းအဲ့ဒီလိုတတိပေးချက်အရအီရန်နျူကလ িয়ার သဘောတူညီချက်ပြန်လည်အသက်ဝင်စေမယ်ဆိုတဲ့အမူအရာနောက်ထပ်ပြတ်ပြောင်းမယ်အလားလာများလာခဲ့ကြောင်းရိုက်တာကဆက်လက်ဖော်ပြထားပါတယ်။နိုင်ငံတကာအမှုမြင့်စွမ်းရည်အေဂျင်စီIAEA ရုံးချုပ်တွင်တကားပိတ်မဲခွဲဆုံးဖြတ်ခြင်းမပြုမီ၊နိုင်ငံပိုင်းအလိုမှာအီရန်ကသူ့ရဲ့လက်တုပ်ပြန်မယ်အနေထားကိုပြောကြားခဲ့တာဖြစ်ပါတယ်။ယခုအချိန်ထိ IAEA ဟာအီရန်ရဲ့ကြေကြေပြန့်ပြန့်ပူးပေါင်းဆောင်ရွက်မှုကိုအတိအမှတ်ပြုတာမရှိတဲ့အပြင်သူလုံးရမယ့်တာဝန်တရက်လိုလည်းယူဆထားတာတွေ့ရပါတယ်။ဒီကနေ့ကစပြီးသက်ဆိုင်ရာအာဏာပိုင်တွေကအွန်လိုင်းကနေစောင့်ကြည့်တဲ့စနစ်သုံး OLED ကင်မရာတွေကိုပိတ်ပစ်ဖို့အမိန့်ထုတ်လိုက်ပါတယ်လို့အချိန်နဲ့တပြေးညီစောင့်ကြည့်တိုင်းတန်နေတဲ့ကင်မရာများကိုယင်းညွန်းကအီရန်ဆိုရပိုင်ရုပ်တံလိုင်းကထုတ်လွှင့်ပြောကြားခဲ့ပါတယ်။ထို့တော့ IAEA ဒီကင်မရာများဒါမှမဟုတ် OREM စနစ်ဖြင့်စုဆောင်ထားတဲ့အချက်အလက်များကိုတနေ့ကြာအတိတိုင်းထုတ်ယူသုံးစွဲခွင့်မရှိပါဘူး။အီရန်နဲ့ကြံရှိနေတဲ့နျူကလ িয়ার ဆိုင်ရာအချက်အလက်များကိုနောက်ပိုင်းရှံများတွင်ဝင်ရောက်ကြည့်ရှုနိုင်မယ်လို့ IAEA ကမျှော်လင့်ထားပါတယ်။ယခုအပြောင်းအလဲကိစ္စကိုအီရန်ကြေညာခြင်းနဲ့ IAEA အဆိုပြုထားတဲ့ဆုံးဖြတ်ချက်မချမီကဏ္ဍဦးတတိပေးချက်တစ်ခုဖြစ်နိုင်ကြောင်းဥရောပတန်တမန်တို့ကကောက်ချက်ချခဲ့ပါတယ်။အီရန်ဒီနက်တန်ဒေတာရှိမြေရောက်နျူကလ িয়ার တန်းစင်စက်ရုံတွင်လာပေါင်းများစွာမလုဆောင်နိုင်ခဲ့တဲ့စီမံချက်ကိုယခုအခါအဆင့်မြင့် IAEA ဆက်သလက်များဖြင့်ပြန်လည်စတင်လဲပတ်နေပြီလို့ IAEA ကအဖွဲ့ဝင်နိုင်ငံများထံသို့နောက်ပိုင်းတွင်အကြောင်းကြားခဲ့ပါတယ်။အီရန်နှင့်ယခုကပထမမျိုးဆက်ဖြစ်တဲ့ IAEA ဆက်သလက်များတန်းပို၍ထိရောက်တဲ့ Uranium တန်ဆင်ရေးဆက်များတက်ဆင်ရန်အစီအစဉ်ရှိကြောင်း IAEA တို့ပြောကြားခဲ့ပါတယ်။အဆိုပါ IAEA 2015ခုနှစ်သဘောတူညီချက်အရအီရန်ရဲ့နက်တန်ဆက်ရုံတွင်သုံးဆွဲခွင့်ပြုခဲ့ခြင်းဖြစ်ပါတယ်။